ွဲဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စီကိနဟောကြားတော်မူသောဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း81တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းလို့အမိတက်ပြီးပြောခဲ့တာဒီများလာပါပြီပဏိစရာတွေအပြောဆိုရင်တော့ဘဝကောက်ချောင်းလို့ပြောတာပေါ့လေဘဝကောက်ချောင်းဆိုတာဘဝကြီးတစ်ခုပုံဖော်တဲ့နေရာမှာအဲခဲနဲ့ကောက်ချောင်းချစ်တာမျိုးပုံတူဆွဲတဲ့အခါမှာခဲနဲ့ကောက်ချောင်းချစ်တာမျိုးကိုပြောတဲ့သဘောပါဒီစကလုံးဘဝကောက်ချောင်းဆိုတာကကိုယ်ကောက်ကောက်ကိုပြောတာမဟုတ်ပါဘူးဒါမဲ့ဖုံမုံကတော့ဖုံမုံရဲ့ဘဝမှာလုတ်ခဲ့ကင်ခဲ့ပြောခဲ့ဆိုခဲ့တွေးခဲ့ဂျုံနေတာလေးနဲ့ပတ်သက်ပြီးတော့အခုဘဝလေးဖြောင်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 းလာအောင်လုတ်ခဲ့တာတွေကိုကိုဘဝကြီးကောက်အောင်လုတ်ခဲ့တာတွေလည်းပြောပါတယ်ဒါတွေနောက်မလုတ်ဖို့ရှောင်နေအကြောင်းပေါ့ကိုဘဝကိုဖြောင်းအောင်လုတ်တာလေးတွေကိုတော့ပိုပြောပြတာဒီလိုပဲပြောခဲ့ပြောခဲ့တာတွေများလာခဲ့ပါတယ်ဟိုတနေ့ကပဲဆုံးဖို့ရင်းနေငယ်တုန်းကအကြောင်းလေးတွေပြောမိဘုမနောမိသားစုအမေရဲ့အဖေရဲ့ညီကိုမောင်နှမတွေရဲ့အဲ့လိုမိသားစုက12ယောက်ရှိဘုမောကအကိုအကြီးဆုံးအမေနဲ့လက်တွဲပြီးတော့ဒုဒုပုံပဲအင်းရဲ့စီဝါရေးကြီးဝါရေးလူမှုရေးအကုန်လုပ်ရတာဘယ်ချိန်ကလေးအစလုပ်ရတာတုံးဆိုရင်မလား6တန်း9တန်း10တန်းကလေးကတော့ပြောရမှာအေးမိကောင်ဖာကောင်တွေ့ဖို့ဆိုတာအလွန်ရှားတယ်တွေ့ရင်လည်းအလွန်ကျေးဇူးများဆရာသမားကောင်တွေ့ဖို့ဆိုတာလည်းအလွန်ရှားတယ်တွေ့ရင်လည်းအလွန်ကျေးဇူးများအဓိကတော့ဗုဒ္ဓမြတ်စွာသာသနာတော်ကြီးနဲ့ဆုံဖို့ဘုရားတရားတန်ခါနဲ့တွေ့ဖို့ကြုံဖို့ဆိုတာအလွန်ရှားပါတယ်မလွယ်ပါဘူးတွေ့ရင်လည်းအလွန်ကျေးဇူးများဗာလိနဲ့သွားပြီးတတိယပြောမိတယ်လဲဆိုတော့ဆုံဖုံးတဲ့အခါမှာဆုံးကတဲ့သူတွေကနေဆုံးကတဲ့သူတွေကငပိရီတိုးစရာလေးတွေထဲ့ထဲ့ကတ်ကြနေတိုင်းကတ်ကြတာငပိရီနဲ့ပတ်သက်ပြီးပြောမိငားကြော်လေးတွေနဲ့ပတ်သက်ပြီးပြောမိဒါကလည်းဖုံဖုံတို့မြစ်ကမ်းနားမှာနေလို့မြစ်နားချောင်းနားမှာနေတဲ့သူတွေမှပင်လယ်နားနီးတဲ့ဒီမှာနေတဲ့သူတွေမှတွေ့တဲ့အတွေ့အကြုံတစ်ခုအေးလို့စာရအခက်ဆုံးငါထဲမှာငစင်ရိုင်းဆိုတာရှိတယ်ဘယ်ဘယ်ကြီးဟိုဘလိုတောင်မန်ကြီးတွေနဲ့လေဟိုဘလိုပြောရမလဲဆိုရင်ငစင်တိုင်းမတွေ့ဘူးယင်ဖုံမုံတို့ကငမန်းဆိုတာငစင်ရိုင်းအကြီးကြီးလို့ထင်တာအဲအဲ့လိုပြောလိုက်ရအောင်တောင်မန်ကြီးတွေဒီဘေးအတက်ကြီးတွေနဲ့ဒီငစင်ရိုင်းချက်တော့မယ်ဆိုရင်ဒီတောင်မန်တွေကိုခုတ်ရသေးတယ်ပိုက်ခွဲပြီးတော့ဥရီချီတွေဖေးရနေတာခုနပြောခဲ့တာကအမေနဲ့အိမ်မူကိစ္စအဝဝတွေရောလူမှုရေးစီးပွားရေးကြီးပွားရေးတွေရောလက်တွဲလုပ်ခဲ့ရတော့မိဖို့ချောင်းနဲ့ဖုံဖုံဝင်ရတာပေါ့ငစင်ရဲ့ချဲ့ရတာတအားခက်တာတအားလက်ဝင်တာဒါမှမဟုတ်ဈေးရလည်းအပေါ်ဆုံးဒီငစင်ရင်းငါပေါ်တဲ့အချိန်ငစင်ဆက်တွေပေါ်တဲ့အချိန်ဖုံဖုံတို့အရင်တော့မြေပေးမှလေးတငါသေးလေးပိုက်ကွန်ဆွဲငစင်ရိုင်းအုံမင်းငစင်ရိုင်းလေးကြီးပဲအများကြီးရငစင်ဆက်တွေမင်းငစင်ဆက်တွေကြီးပဲအများကြီးရငစင်ဆက်ဆိုတော့ငစင်ဆက်ကိုဘယ်လိုပြောရမလဲမသိပြောရင်တော့ရပါတယ်ဟိုအလံမွေးတဲ့ငါးလေးတွေမှန်ကန်လေးကအလံမွေးတဲ့ငါးလေးတွေမှာအပြားအဝိုင်းကြီးတွေနေဒါတို့အစင်းစင်းလေးတွေနဲ့အပြားအဝိုင်းကြီးတွေဟိုဘက်ဒီဘက်ကြည့်ရင်ခန္ဓာကိုယ်ကြီးကပေါက်မြင်နေရတာအယိုးကြီးတွေတွေ့နေရတယ်အဲ့ဒီပုံတိုင်းတိတ်တိတ်လေးတွေဒီတန်းလောက်တမန်စီတော့ဆယ်ပြားစီတာတော့အဲ့လိုဟာမျိုးလေးတို့ငစင်ဆက်။ငပိနဲ့ပတ်သက်ပြီးပြောတော့အေးငပိချိုတဲ့ထဲမှာတော့ဟိငါးကြီးငပိကချိုတာတစ်မျိုးငါးကြီးငပိဆိုတာငါးကြီးတွေအတုံးလိုက်ကြီးတွေရှိတယ်။အဲ့ဒါကြီးတို့ငါးကြီးတွေခုတ်ပိုင်းပြီးတော့မှငပိတစ်လောက်ကြတာပေါ့။အမှန်တော့ငပိလည်းလောက်ကြတာပါပဲ။အဲ့ဒါကိုစားသိတဲ့ငပိအိုးလောက်တာတစ်မျိုး။ငါးကောင်အသေးလေးတွေကိုလောက်တာတစ်မျိုး။ငါးကြီးငပိနဲ့ငါးလေးငပိမှာငါးလေးငပိလေတော့ဟိုဘုံဘုံတို့ဆင်းရဲလို့ပဲပြောရမလားငစင်ရဲငပိကဒါချူ
ငစင်းရဲ့ငပိတအားချူတော့ဘယ်ကဝယ်စားဘူးလို့တုံးလို့ပြောရင်ငစင်းရဲ့ငပိကိုအဲ့လိုဝယ်စားတာမျိုးမဟုတ်ခွက်ကငစင်းရဲ့ငပိငပိသိတယ်တချို့ကတော့ပြောမှာဘွာဒီဖုံးမွန်းလည်းဟိုကလည်းလှုပ်တက်ဒီကလည်းလှုပ်တက်ဆိုဟိုငစင်းဆက်လေးတွေဆိုရင်ငစင်းဆက်တွေရောင်းရင်အမေကဝယ်ထားတာအများကြီးဝယ်လိုက်တယ်ဝယ်ပြီးပါလောက်တော့ဆိုအချောက်လန်းတာအညာနေပူပူနဲ့အချောက်လန်းတော်သလင်းနေတော်စင်းလည်းအကြငါးရတာပေါ်တာရည်ရလည်းမျက်ရည်တင်မျိုးခင်းထားတဲ့အခါဖမ်းရတာပေါ်တာ哦လွယ်အဲ့တခါတလေကြတော့လေဒီရည်ကြတဲ့အချိန်မှာအုပ်လိုက်မိရင်လည်းပေါ်တာခွတ်ခိတော့အရာတွေမြင်ထဲမှာအဲ့လိုငစင်ရိုင်းတို့ငစင်ဇတ်တို့တိတ်မရှိကြတော့ဘူးလားမပြောတတ်ပါဘူးဖမ်းမှုလည်းတိတ်မလွယ်တော့ဘူးနဲ့တူတယ်ရည်တွေကလည်းနေကုန်တာ哦ငစင်ဇတ်ကလေးတွေများနေလန်းထားနေပူလန်းထားချောက်သွားရင်လည်းမနဲ့စီလေးနဲ့ကြော်ပြီးထမင်းညံနဲ့စားရတာများခုပြောရင်တော့အဲ့ဒီအရာသာပြန်သွားပြီထမင်းညံလေးတဲ့စီလေးစားလေးထဲအုံးငစင်းစားလေးနဲ့သူလည်းအယိုးစုတာလေးတွေပါတယ်လीမွေးထားတဲ့ငါးကန်တွေကကြည့်လိုက်ရင်အဲ့လိုခိုးဘက်ဒီဘက်ဒိုးယိုပေါက်နေတဲ့အဝိုင်းကြီးတွေအဲ့ဒါမျိုးငစင်းစားတည်းသူလည်းအာဆူးမှဆိုရင်တော့သူလည်းဘယ်လေးတွေတော့ချောဘယ်ချိုးပေးနိုင်မှာတော့ဒီလောက်ပေါ်တဲ့ဟိုငါလန်းရင်ကြတော့ကျွတ်ကျွတ်ကြော်လိုက်ရင်ပြီးသွားတော့မစင်ရင်ကြအဲ့လိုမဟုတ်တော့နေရင်တော့ဒီတိုင်းချက်စားတာပါပဲငါးတွေပိုးပြီးဟေးဆိုအရာငပိသိတ်တာငပိလည်းသိဘူးတဲ့ငချင်းလည်းသိဘူးတဲ့ဘုံမှာအခုငပိသိတ်တာပဲပြောကြအောင်ဆိုငချင်းကြတော့ငချင်းထုတ်တာပေါ့လေငပိသိတ်တာစင်အိုးရှိတယ်လေဟိုရွှေဘိုးကြောင်မြောင်းကလာတဲ့စင်အိုးလေးတွေအမေမို့လို့လှုပ်တက်တယ်ပြောရမှာပဲဘုံမှာအညာမှာနေပြီးဘယ်လိုလုပ်ငပိရငါပြိတိတ်တတ်တာဆိုအမေကမွန်ပြည်နယ်ကတောင်စွန်းကောက်ကမဲမှာအဲကြိုက်ထုံမှာအဲ့လိုနေခဲ့တာတထုံမှာလည်းနေခဲ့တာအဲဆယ်နှစ်သမီးလောက်တောင်ကကြိုက်ထုံမှာနေတာပေါ့မွေးတော့ဒီဘက်တနက်ပင်နတ်ရီခံမှာမွေးတာနဲ့တူတယ်အဲ့ဒါအမေကသင်ပြီးတာစားတထက်ငါတထက်စားတထက်ငါတထက်ဆိုရင်ဒါငါငပိလှုပ်တဲ့သူဆိုတိသွားပြီလေမတည်သေးတဲ့သူတွေကျတော့ပုံပေါ်အောင်ပြောရတာခက်တာအဲဒီစင်အိုးထဲမှာရှိတယ်ငါးပုံမူတည်ပြီးတော့စင်အိုးတွေအမျိုးမျိုးလုပ်ထားတာအမေကဒီလိုသေးသေးလေးရစပြီးတော့ခက်ကြီးကြီးတွေထိလုပ်တာငါတပိဒါရရင်တပိဒါအိုးနဲ့အဲဆယ်ပိဒါရရင်ဆယ်ပိဒါအိုးငါးပိဒါရရင်ငါးပိဒါအိုးပေါ့အဲ့လိုငါးတထက်စားတထက်ဆိုတာကငါးတွေထဲလိုက်တယ်ငါးတွေတအားပေါ်တာဟုတ်လားရှားတဲ့အချိန်မှာတပိဒါအိုး30ပေးရရင်ပိုးတဲ့အချိန်ကျတပိဒါအိုးတစ်ချက်နှစ်ချက်ပဲပေးရအဲ့ငါတထက်စားတထက်ငါတထက်စားတဒီလိုလုပ်ရတာမဟုတ်ဘူးငါတွေထဲလိုက်စားတွေထဲလိုက်ငါတွေထဲလိုက်စားလဲတထက်တော့ငါစားမထက်ငင်းငရုတ်ဆုံးမမိသေးတဲ့ငရုတ်ချပွေငရုတ်ချပွေငရုတ်သီးထောင်းနေဟာတော့ပဲဟုတ်မှာတော့ငပိတွေစက်ကုန်မှာပေါ့အဲ့ဒါကိုရေပြောင်အောင်ဆေးတာတော့မှဒီထိတ်ကမလုပ်ဘူးဟိုလက်ကင်တဲ့ဘက်ကနေပြီးတော့လေဆောင်းရတာစင်အိုးစင်အိုးလည်းမကိုရအောင်လုပ်ရတာပေါ့အဲ့လိုမျိုးဖိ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 ငါတကောင်နဲ့တကောင်နဲ့ညက်ပြီးအဲစားတွေထဲဖိညက်ပြီးဆိုမှနောက်တစ်ထပ်ထက်စားထက်နောက်တစ်ထပ်ထက်ဖိအဲ့လိုတစ်ထပ်စီတစ်ထပ်စီလောက်ရတာတစ်ထပ်စီတစ်ထပ်စီလောက်ရတာဖုံဖုံကိုစိတ်နဲ့ကိုခံစားချက်ကိုကိုပြောရရင်အဲ့ဒီငပိသိရတာကိုအရသာရှိနေတာအလုတ်တစ်ခုလှုပ်လို့အလုတ်လှုပ်ရလို့အရသာရှိတာတမျိုးဒီမလုတ်ဖူးသေးတဲ့အလုတ်စ်တစ်ခုကိုအမေစီရတော့လကောင်တဦးတယောက်စီရတော့လကောင်တင်လို့တက်လိုက်လို့အရသာရှိတာတမျိုးအဲ့ဒါပေါ့အဲ့ဒီအလုတ်လုတ်ရတဲ့အရသာရယ်အလုတ်လုတ်လို့ရတဲ့အရသာရယ်အလုတ်စ်တစ်ခုတက်လို့ရတဲ့အရသာရယ်မတူတာဘူးဘုံဘုံလက်အရသာခံစားတာဘုံဘုံအလုတ်လုတ်ရတာတအားပျော်တာဒါကြောင့်ဘယ်အလုတ်ဆိုတာဘယ်အလုတ်ဖြစ်ဖြစ်ဘုံဘုံကလုတ်တက်တယ်ဟေ့ဘယ်အလုတ်ဖြစ်ဖြစ်လုတ်တက်တယ်ဟေ့လို့ဟိုလိုဂုံယူခြင်းတော့မဟုတ်ဘူးလေအရသာကိုရှိလုံးတာခုပြောရင်အဲ့ဒီတော့ကလေဒီလိုထိုးခဲ့ရတာလေဒီလိုလက်နဲ့ဒီလိုဆောင့်ထိုးခဲ့ရတယ်ဒဲလည်းထိုးခဲ့ရတယ်ငရုတ်စုံထောင်းတယ်လို့ဗျောင်းမြန်ငရုတ်ချပွေးကိုလည်းထောင်းခဲ့ရတယ်တားလည်းထောင်းလို့မရဘူးလေစင်အိုးကြီးကိုယ်ရဲသွားတော့ဘလို့လုံးတထချင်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 းဖိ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 အပေါ်ပြေးအပေါ်ပြေးလာတဲ့အခါကျတော့အိမ်မှာဝက်ကတ်တွေရှိတာဝါးတွေရှိတာစိုးကြီးတွေကလှုပ်ထားတော့ဝက်ကတ်လိုပါလို့လည်းမရဘူးတားထူလို့လည်းမရဘူးသူကအနေတော်လေးလှုပ်တက်မှတည်တာအကျော်လေးပါပြီးတော့လေเออจ๋อไม่ป่าวดูคลิปอุด้าเลยยาดิโลเลอเปียเลดิโอ้ตะแฟกก็ดูโทช่าละ
ဟိုနှခန်းတစ်ဖက်ကိုဒီဖက်ထိုးချလိုက်ထိုးချလိုက်ပြီးပြန်ဆွဲဒီဖက်ထိုးချလိုက်ပိတ်ရတာတစ်ထပ်အဲဒီလိုပိတ်လိုက်ပြီးဒီလိုပြန်ပိတ်တာဂျားထဲမှာထည့်ပြီးတော့ဒီလိုပိတ်တယ်ဒီလိုပိတ်တယ်ဆိုတော့အကုန်လုံးဖိသိမ့်တာကိုသိမ့်တယ်ခေါ်တာပေါ့အဆရာကောင်းတာပင်လယ်ကြီးတက်ပြီးဟေးငါအမေကတော့သိတာပေါ့လေပင်လယ်ကန်းစားမှနေခဲ့တာဟိုမွန်ပြည်နယ်မှာဘကိုးတနက်ပင်နဲ့ရေကန်မှာကြိုက်ထုံမှာတောင်စုံမှာကောက်ကမဲမှာတထုံမှာနေခဲ့တော့ဒီရေတက်ရင်သူတို့သိအဲ့ဒီကဒီရေတက်တဲ့အချိန်ကိုလည်းမသိဘူးလေဘယ်ချိန်လာပြီလာခွေဘာဘယ်ချိန်တက်တယ်ဆိုအမေတို့မှသိတာငါသားဦးတက်ငံပြာကြီးလေးခတ်ထားလိုက်အောင်ပရမစတဲ့အမေဘာတို့ဦးတက်ငံပြာကြီးလားဦးထဲမှာငံပြာကြီးတွေတက်လာလိမ့်မယ်ဟာဟုတ်တယ်အမေဒါဘယ်လိုလုပ်တက်တာဟိုကပင်လေရေတက်တဲ့အချိန်ဒီငါးရေလေးရေတက်လာတာဟုတ်ပင်လေကြီးကြတဲ့အချိန်ဆိုဒီက6ကတ်လို့အပေါ်မှာဘာမှမရှိဘူးစားပွင့်ပဲရှိပါလားကဲအန်စရာကောင်းတာတဘာဝဟင်းအဲ့လိုငပီးသိငပီးသိထားတဲ့အခါမှာတက်လာတဲ့ငပီးကြီးလေးတွေခတ်ခါထားတဲ့အမီခတ်ခိုင်းနေပကံလေးနဲ့ခတ်တယ်ခတ်ပြီးတော့တစ်ခါလေးပလင်းနဲ့ထည့်ထားတယ်တစ်ခါလေးကျတော့အမီကဘာလို့ချက်ထားလိုက်တယ်အပူပေးထားလိုက်တယ်ပေါ့အပူပေးရင်ကြာချိခံတယ်ပေါ့ဒီတိုင်းဆိုရင်အကောင်လေးတွေကြာတတ်တယ်လေပိုးကောင်လေးတွေကြာတတ်တယ်ရင်ကောင်နာပါညာလေโอ้บ่าวตั้วตุยอารมณ์สุดาดิทมิ้นเฉ็ดแต่คามาเฮ้งเฉ็ดยินเบ้อโชมุ่งนี่เบ้ดโลมะต้องต้องเนาะต้องไงเรงเงตรงก็เนาะไอ้อุฎกงานเมียยีเล่นเนี่ยเฮ้งอยู่นี่ขัดตอกไงนี่ตะเก้อย่าดาชีดาชูดาบ้ามาแล้วถักกုံตั้วดาบ่ฮู้ดิโอ้เมโรยิโลขอเดอเมียวสิทธิ์แท้มาคุโลเปลี่ยนเปียวมีเดอะด้วยดาเจซุสัตเดอะอนิเนเนเปียวดาอเมียตินบี้เกดาကိုငွေတုံးကအရွယ်6တန်း9တန်း8တန်း9တန်း10တန်းအရွယ်ကလေးဒါတွေတက်ခဲ့တယ်။ဖုံဖုံလိုပဲအလုတ်အစ်စ်ကိုအရသာရှိပြီးတော့အလုတ်လောက်ရတာကိုအရသာနဲ့ပျော်တတ်တဲ့သားတွေသမီးတွေအများကြီးရှိပါမယ်။နိုင်ငံတဝန်းမှာအများကြီးရှိ။ဟောဒါကငပိသိငချင်းသိဒါလေးပြောသူတို့သိချင်းသိကြည့်ပေါ့။ဘာလေးထီစိတ်သေးကနားလေလာကျေးဇူးတင်လာနေဆို။ကြည်စမ်းငစင်ဆက်ဒီပိုးတဲ့အချိန်မှာသူ့မိထားလိုက်တာငစင်ဆက်အချောက်လန်းပြီးတော့ထဲ့ထားတဲ့ဖုံဖုံတို့မှတ်မိတယ်ဘုံနဲ့ထဲ့ထားတာငစင်ဆက်ချောက်ပြီးကွက်ကူငချောက်လန်းတာနောက်ကျမှကြုံရင်ပြောပါအောင်မယ်ငရမ်းနေအကောင်ကြီးတီးရရင်ငါးတွေပေါ်ရင်ကွက်ကူငါခွဲတတ်တယ်အမေကလှုပ်ပြတယ်ငရမ်းချောက်ကွက်ကူငရမ်းချောက်လန်းတတ်တယ်စားလီပက်ပဲပြီးတော့ပေါ့အခုလေးပဲကြည်စားငစင်ရင်းနေပေါ်လိုက်တာပေါ်လိုက်တဲ့အချိန်လှုပ်ထားတဲ့အတွက်ကြောင့်မို့ဘလောက်သက်သာတော့ဥဒငံပြာကြီးလည်းရတယ်ငပီလည်းကြိုးစားလို့ရတယ်ငပီရေထွက်ပြီးမဲ့တအားထောင်းပြီးကြည်အောင်ထောင်းတာမဟုတ်ဘူးတခါလေးမနေ့မနေ့ဆိုရင်ဒါလေးတွေကိုတကောင်ချင်းတကောင်ချင်းဇုံလေးနဲ့ဆယ်ပြီးတော့အိုးရေလေးဆေးလိုက်ရေလေးဆေးလိုက်ပြီးတော့အငံသက်သာသွားတာအဲ့ကျစီအိုးလေးနဲ့ကြော်ပြီးတော့လေစီနဲ့ကြော်ပြီးထမင်းလေးနဲ့စားတယ်ရတာပဲစားတယ်ဒါနဲ့မဆုံးမမိပါနဲ့ညီလေးညီမလေးကိုကိုသားလေးသမီးလေးကိုမွေးထားတဲ့လူငယ်လူရတရားစကံလာတဲ့သူတွေကိုပေါ်တဲ့ပစ္စည်းတွေပေါ်တဲ့အခိုက်မှာအသုံးမချဘူးအလားတက်ဖြစ်သွားရင်နှမျောစရာအသုံးချတိုင်းရည်ရှိသုံးလို့ရတယ်နီးပညာဆိုတာဒါပဲနီးပညာဆိုတာဒါပဲအိုးလွန်ခဲ့တဲ့3-4နှစ်ကစိတ်ထဲเฮ้ดิโลยี้ဖြစ်ကုန်ကြတာလားဒီလူတွေမလုပ်ကြဘူးလားလူအောင်စိတ်แท้ဖြစ်ပြီခရမ်းသုံးခွာမှာခရမ်းညီတီတွေပေါ်လိုက်တာခူးမဲ့လူကိုမရှိခူးကပြီးခူးလို့ရှင်အရင်တော်ဖြုံးတယ်ဖုံးဖုံးစိတ်แท้မှာဘာလုပ်နေတုံးဆိုရင်ခရမ်းညီတီကိုထက်ချမ်းချမ်းပြီးနေလန်းနေတယ်ခရမ်းညီတီတွေပေါ်တာတွေဖုံးဖုံးတို့ခစ်တုံးကလည်းဟိုတပိတ်တာတကြက်ခစ်ကနေတခါတလေအချိန်တစ်ဆယ်မှတကြက်ရယ်အဲ့လိုထိဈေးပေါ်သွားတာတခါလေတည်ရတီတွေပေါ်လိုက်တာတခါလေနနသီးတွေပေါ်လိုက်တာဖုံဖုံတို့နိုင်ငံမှာသူ့ရာသီနဲ့သူပေါ်တဲ့ကုန်ပစ္စည်းတွေအများကြီးပဲရရှိသုံးလို့ရအောင်လှုပ်ထိုင်မလောက်ကောင်းလိမ္မော်သီးတွေပေါ်လိုက်တာလိမ္မော်သီးအည်တွေလှုပ်ထိုင်မလောက်ကောင်းဒါလည်းတစ်ချက်ဖြစ်ပဲဒါမှမဟုတ်လို့ရှိရင်လည်းဒီလမှာဒီဟာပေါ်တယ်ဆိုရင်နောက်လလည်းပေါ်အောင်နောက်လလည်းပေါ်အောင်ဤပညာတွေနဲ့တစ်နှစ်လုံးပေါ်အောင်မလုပ်နိုင်ဘူးလားအဲ့ဒါလေးတွေကိုနှီးစက်တဲ့သူတွေပျော့ပျော့ပြေးဒီငစင်ရိုင်းလိုမျိုးဒီအချိန်မှာပေါ်တယ်ဆိုငစင်ရိုင်းနေဟာ
ဟိုသူများအတက်တတာကြီးဖြစ်မှာဆိုလို့လေဒါတော့ပြောမကောင်းဘူးခန်းညင်သည်တွေတနေ့လုံးထွက်နေရင်မကောင်းဘူးလားတနေ့လုံးပေါ်နေရင်မကောင်းဘူးလားတရသည်တွေတနေ့လုံးထွက်နေရင်မကောင်းဘူးလားတနေ့လုံးပေါ်ရင်မကောင်းဘူးလားငွေကလေးအဖိုးမိုးစိတ်ကူဟာသူများနိုင်ငံတွေကလှုပ်ရှားနေကြခရီးညင်သည်တွေအချောက်လန့်ကြည့်ဘယ်တော့ကောင်းနိုင်တော့ဘမုန်းတော့အိမ်မှာခရီးညင်သည်ကိုလည်းအဲ့လိုမျိုးကိုမြန်မာကိုဟွာနဲ့နေပညာနဲ့လှုပ်ထားတာဒီနောက်ကြုံရင်ပြောပြအောင်အခုငွေစင်ရိုင်းပြောပြငွေစင်ရိုင်းနေပေါ်တဲ့အချိန်တအိုးလေးချက်စားဒီတိုင်းမှာဟိုလူစားဒီလူစားကုံသွားမယ်အစားပေါ်လုံးအာကြီးလို့အများကြီးဝယ်ပြီးတော့ငပီအိုးတိတ်တာဖမုံအမေးစီကငပီတိတ်တဲ့ပညာအမွေရလိုက်တယ်ဒါအပြင်ဘာအမွေရလိုက်တုံးဆိုတော့ပေါ်နေတဲ့အချိန်ခါမှာပေါ်တဲ့ပစ္စည်းကိုကိုတန်ဖိုးရှိရှိသုံးမိတတ်ဖို့ပညာရလိုက်တယ်။သုံးမိပုံသုံးမိတဲ့နီးစနစ်လည်းပဲပညာရလိုက်တယ်။ငစင်စက်ကြတော့အချောင်းနန်းတယ်။ငစင်ရိုင်းကြတော့ငပီးသိတယ်။တခါတလေငစင်ရိုင်းကိုလည်းအချောင်းနန်းပါတယ်။တရိုးကိုကင်ရတယ်။ကင်ရတယ်ဆိုတော့ဘိုက်တွေခွဲပါညာပေါ့။အော်ဒါလေးတွေအတီလေးတွေရှိလာတော့အလုတ်လုတ်တက်တဲ့သူဟာလှုပ်ချင်စိတ်ရှိရင်လှုပ်เสียရတယ်အများကြီးပါပဲလို့ဟိုတခါပြောခဲ့သလိုဒီချာစဉ်းစားကြည့်နေဖမုန်းတို့နိုင်ငံမှာတယံဇာနာတွေပေါ်ကျွဲသွားလိုက်တာပေါ်ပြီးတော့အချိန်လွန်အလားတက်ဖြစ်သွားတာလည်းအများကြီးပဲထိမ့်သိမ့်တဲ့ဤပညာတွေလိုတယ်ဒါထိမ့်သိမ့်တဲ့ဤပညာတစ်ခုပါပဲအဲ့တော့ဘဝမှာရောကိုဘွားမှာတွေ့ခဲ့ကြုံခဲ့ကြတဲ့အခါမှာကိုအတွေ့အကြုံတွေကိုကိုပြန်ကြည့်ဒီပစ္စည်းတွေကပေါ်တယ်ဒီပစ္စည်းတွေကရှားတယ်ရှားတဲ့အချိန်မှာရှားပြီမပေါ်တဲ့အချိန်ကျတော့ပေါ်လာတရားဓမ္မနဲ့ပြောရင်တော့အိုးခုခေတ်ခုခါမှာဒါနတရားနာမလားသီလတရားနာမလားဘာဝနာတရားနာမလားသမထဝိပဿနာတရားတွေနာမလားဝေယဝဆလုပ်တဲ့တရားတွေနာမလားတရားခေါ်ဖို့ညွန်ပြဆူဆုံးမတဲ့ဆရာတော်တန်ဃာတို့ညီအားကြီးရှိအများကြီးပေါ်လာဘုံဘောလုံးအောပစ္စလက္ခတန်ဘိုးမရှိတာမဟုတ်ဘူးနော်ငစင်ရဲ့တန်ဘိုးမရှိတာမဟုတ်ဘူးငါ့တန်ဘိုးမရှိတာမဟုတ်ခရင်ကြီးကြီးကတန်ဘိုးမရှိတာမဟုတ်ခရင်ကြီးကြီးကခရင်ကြီးကြီးတန်ဘိုးပဲတရသည်ကတရသည်တန်ဘိုးသူကသူတန်ဘိုးရှိပြီလားသူအရသာမပြက်ဘူးဒါပေမဲ့ပိုးများတဲ့အချိန်မှာကိုဘလို့တူမီးမလဲကိုဘလို့စောင့်ရှောက်မလဲကိုဘလို့ထိမ့်သိမ့်မလဲတနည်းပြောပါဆိုတရားပွဲတွေနာကြပေါ့တရားပွဲတွေကျင်းပကြအာတရားတွေအာထုတ်ကြအာဒီနီးတွေကိုအာထုတ်ကြည့်အာထုတ်ကြည့်အဲနီးပညာနီးပညာတရားနဲ့ပတ်သက်ကိုဘလို့တုံမီးမလဲကိုဘလို့သိမ့်စီမလဲကိုတန်တာမှာဘလို့တရားတွေရအောင်လုပ်မလဲအခုပြောပါဆိုစိတ်ကောင်းရှိဖို့အတိတရားတွေတိုးဖို့လူမှုရေးစီးပွားရေးပညာရေးပရဟိတတွေလုပ်ဖို့ရှိရလဲလုပ်ပြနေတော်မူကြတယ်လုံနေတဲ့သူတွေကလည်းအများကြီးကိုရောအဲ့ဒီထက်ကိုမပါနိုင်ဘူးလားသူတန်ဖို့သူရှိတာပဲကောင်းတဲ့အလုပ်တွေပေါ်လျံအောင်ရှေ့ကလှုပ်ပြနေတဲ့အချိန်မှာအဲ့ဒါမျိုးတွေကကိုကလှုပ်လိုက်လှုပ်ရင်းနဲ့ကိုမှကုသိုလ်တွေစုကြပါလားဘလောက်ဘဝမှာအရသာရှိနိုင်မလဲဘလောက်ဘဝမှာဖြောင်းနိုင်မလဲဖုံဖုံအမေစီကဒီအမွေရခဲ့တာငစင်ဆက်အချောက်လန်းတာငစင်ရိုင်းငပီးသိတဲ့တပြင်းငါတွေလည်းသိပါတယ်ငစင်ရိုင်းမို့လို့ဒီအထောင်မှန်နေပါလို့ကိုပဲတိတိတာတာကြီးနဲ့ပြောတာပါဘလို့အရာတာရှိတူမီသိသိတဲ့ဤပညာလည်းရတယ်ဘေးရွက်ပစ္စည်းတန်ဖိုးရှိတဲ့အိုးရွက်အိုးတဲ့ငံပြာကြီးလည်းရတယ်အိုးတခါလေထမင်းကြီးလေးပြန်လောင်းထည့်ရသေးတယ်ကြီးလေးခြောက်သွားလို့ရှင်ဒါဖုံဖုံရဲ့ဘဝမှာကြုံခဲ့ရတဲ့အတွေ့အကြုံကြောင့်ပေါ်လျံနေတဲ့အချိန်မှာတူမီသိသိရမယ်ဘေးအတွက်ကောင်းတာတွေလည်းအများကြီးရှိတယ်။အလုတ်တစ်ခုကိုလှုပ်ရတဲ့အရာတာအလုတ်စ်ကိုခံစားရတဲ့အရာတာတွေဖုံဖုံဘဝမှာအမွေရခဲ့တယ်။အဲဒါကြောင့်ဘဝဖြောင်းဖြောင်းလာတာပါ။ကိုယ်နဲ့နီးစပ်တဲ့သူတွေကိုလည်းဘဝဖြောင်းအောင်ပြောပြချင်ပါတယ်။ဒီအတီလေးတွေဝင်ပြီးတော့ငစင်ရိုင်းမရှိရင်ဘယ်လိုလုပ်မလဲလို့မေးခွန်းဖြေစရာမလိုပါဘူး။အားလုံးအသိဉာဏ်ရှိတဲ့သူတွေကြီးပဲ။ကိုယ်အနိပတ်ဝန်းကျင်အတိုင်းဝိုင်းမှာဘာတွေကိုနီးပညာနဲ့စောင့်ရှောက်မလဲ။ဘာတွေကိုဘေးအတွက်ကောင်းကျိုးတွေအသုံးချမလဲအဲစိတ်ဓာတ်တွေတဖြည်းဖြည်းတဖြည်းဖြည်းနဲ့အသိဉာဏ်တွေတိုးစိတ်ဓာတ်ကောင်းတွေတိုးပြီးတော့ဘဝတွေဖြောင်းလာနိုင်တယ်
票嘛的，票昂就在那的片，把我票比楼下可以要那的，都到港里，皮夹把子工的里。